Jesuroshin Ega Mahapanita Mogo Siaro Piaji Mogo Mew Mingala Yita Damayun Jibobe Nasetun Ye Chowla Chow Setakunenai Hoja Sumaro Muato Kala Maranado Yi Saba Waba Mapisi Yi Tiaro သမံဝေယျကြာဆိုင်ရင်ဆိုတဲ့ပုံစံဥပမာလေးရှိနော်မှန်ပါသမံဝေယျကြာဆိုင်ရင်ဆိုတာအလုံးစုံမြင်တယ်လေပြောတယ်ကိုသောမောင်လေပြောကြတယ်မယ်ကွာသမံဝေယျကြာဆိုင်ရင်ဘယ်နေရာကြမလဲနေရာကြတယ်ကမသုံးပါဘူးနော်မှန်ပါဘယ်နေရာကြမလဲဆိုတော့မသုံးကြဘူးသုံးပါဘူးအဲ့တော့ဘယ်နေရာကြလဲဒီမှာလဲခန္ဓာရရင်ဒကာဓမ္မကာလဆိုင်ရင်ဆိုတာမှတ်လိုက်နော်မှန်ပါ ခန္ဓာရရင်ဟောခန္ဓာရပြီကျွန်မပြင်တရားဓမ္မတို့အရင်ပြောတဲ့အတိုင်းပဲကာလစားဖို့ဝါဖို့ဖြစ်လာတယ်ခန္ဓာရလို့ရှင်ဘုရားစားဖို့ဝါဖို့ပါကာလစားဖို့ဝါဖို့ဖြစ်လာတယ်ဆိုတာမောင်နှင်းတို့သိပါတယ်ခန္ဓာရှုတောင်းလေးကလည်းနေတဲ့ပုဂ္ဂိုလ်ခန္ဓာရရောင်းရကြိုးစားနေတဲ့ပုဂ္ဂိုလ်ကိုယ်ရင်းပါဘူးသူများရေးတာပါတယ်မှန်ပါဘူး ကိုယ်ရေးကမှန်ပါဘူးသူများရေးတာမှန်ပါဘူးဟောဒါပြန်ဒကာဓမ္မတွေကျလို့သူများတွေဒီဘာနဲ့သူနေကြတော့လို့မေးတဲ့အခါကြက်လို့ရှင်ဘဝတ္တုစိတ်တွေနဲ့တူးတယ်ဝတ္တုစိတ်တို့ကဘာလို့ကြောက်ပါလိမ့်မလို့မေးတဲ့အခါကြက်တော့မှန်ပါခန္ဓာဟာသူများစားဖို့ဝါဖို့အမှုချမ်းပေးတယ်မှန်ပါခန္ဓာသည်သူများစားဖို့ဝါဖို့အမှုချမ်းပေးရတော့ဖြစ်တော်သည်ဝတ္တုချင်တဲ့စိတ်ကမရှိပါဘူး သိတော့ဖြစ်ခြင်းနဲ့စိတ်ကိုဘာကြောင့်လို့ဆိုတာအမြင်အားဖြင့်ဟောလူတွေစားဖို့ဝါဖို့ဖြစ်လာတာဒီစုတော့တောင်းလို့မတော်ဘူးဆိုတာကိုစုံမောင်တို့လူရင်းသိမှန်ပါဘုရားဘုရားဟောကြီးတဲ့ဓမ္မတွေမှာဒီစုပဲတောင်းတယ်လို့ဒီလုတ်ပဲလုတ်တယ်လို့ဒီခန္ဓာဖြစ်ဖို့ကိုပဲပြန်လုံးနေကြတယ်ဆိုလို့ရှိရင်ခွန်းကဘာသာစားဖို့ဝါဖို့ဖြုံးမှာပဲကိုစုံမောင် အဲ့တော့ဘုရားဆိတ်ဆုတောင်းတာနဲ့ဓမ္မတွေထူးတယ်ကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပါဓမ္မတွေကြက်ကြက်စဉ်းစားပါမရဏမင်းစားဖို့ဝါဖို့ဖြစ်တာပါပဲမှန်ပါဗျာဒါကြောင့်ခန္ဓာအကြောင်းငါဒီကားလို့ဆိုရင်ကွာဒီဘဝဖြစ်ပြီးနောက်ဖြစ်တာများဒိဋ္ဌကာလမှာဘုရားဖြစ်တဲ့နေရာကြာပြီးလက်ဖြစ်တဲ့အတွက်ဆိုတာလက်ပြဝေဒကကြီးလိုက်တဲ့အခါ အမှမကြောက်ဘူးပေါ့လေအမှန်ပါဘယ်လိုကြောက်ခန္ဓာကြီးမှာကောင်းတယ်လို့ငါမပြောဘူးပေါ့မှန်ပါမင်းတို့ကလည်းမသိရတာလည်းဒကာဓမ္မတွေကခန္ဓာဖြစ်ကြောင်းကြီးကျိုးစားကြရင်ငါမပြောတတ်ဘူးငါမချိန်မွမ်းတာကတော့ပြန်အမှန်သိတဲ့ပုဂ္ဂိုလ်မချိန်မွမ်းတာကပြန်အသေးချပါပဲတဲ့မှန်ပါဘုရားလေခန္ဓာနဲ့ကြောက်စမ်းမှာနော်မှန်ပါဘယ်ဓမ္မတွေကကြောက်ရမှာဘာကြောင့်လဲဆိုလို့ရှင် ဆိတ်ကြတဲ့ခန္ဓာကြီးလူများစားဖို့ဝါဖို့ဝိပဿနာခန္ဓာကြီးလူများစားဖို့ဝါဖို့ဆိုတော့ကုသနာကုသမောင်ဆယ်စုတောင်းတယ်မတောင်းတယ်လုတ်ကောမလုတ်ကြဘူးမလုတ်ကြဘူးဆိုတာလေညာနဲ့ဓမ္မတွေအရှင်းပြီးတကယ်ကောဟုတ်တယ်ကလေးရှင်ဖို့ခင်းဒီခင်းနဲ့ခန္ဓာဖြစ်ကြောင်းပါမှန်ပါဘုံမုံဒီမုံဆိုတာဟုတ်ကဲ့ရေဒီကဲ့ရေဆိုတာအဲ့ဒါရှင်ကြံပါ ဆိုတော့ဒကာဓမ္မတွေမဆုံးမရဘူးလားဆုံးပါဘူးကိုယ်ကိုယ်ကြီးခင်ဆိုတာပါပါလေဟုတ်မဟုတ်ဘုရင်ရှင်နဲ့စဉ်းစားကြည့်တော့ပါခင်ဗျာကျတော့ကျွန်တော်ဥပမာကံလို့တာမှန်ပါမုန်းတယ်ဆိုတော့ပါမှန်ပါဘုရားကတော့ဒကာပရိဒီကဆိုတော့ဝိညာဉ်ခန္ဓာလို့တာမှန်ပါဘုရားဝိညာဉ်ခန္ဓာလို့ရင်ဝိညာဉ်ဆိုတဲ့ခန္ဓာမပေါ်ဘူးလားဒါမြင်ခင်ဗျာလေ ဒကာဓမ္မတို့ခန္ဓာဖြစ်ကြောင်းမှန်ပါမုန်းကြတယ်ခန္ဓာဖြစ်ကြောင်းဒကာကိုယ်ခန္ဓာကြီးဘာဖြစ်နေတယ်လို့မှမသိရဲ့အဝိဇ္ဇာဒကာဓမ္မတွေကနေလုံးမယ်လို့ဆိုလို့ရှိရင်လေသူခန္ဓာဖြစ်ကြောင်းမှန်ပါအဝိဇ္ဇာဖြစ်ရသင်္ခါရဆိုတော့သင်္ခါရဖြစ်ရဝိညာဉ်ဆိုတော့ကုသမောင်သိချင်စဉ်းစားကြည့်တော့ဖြစ်တယ်ဒီကားလို့ဆိုအလကားနေတာလားတဲ့ ခန္ဓာဖြစ်ကြောင်းကြိုးစားနေကြသလားမို့ရ။ဒါနာဥပါဒံကံနဲ့ခန္ဓာဖြစ်ကြောင်းပဲ။ဒေါသဒေါသပရိဒီဝါတွေကဝိညာဉ်ခန္ဓာ။အိုးဒါရင်ဘုန်းကြီးတို့ဓမ္မတွေဒီ
ချုပ်တော့ချုပ်တော့မတော်ဘူးခန္ဓာဖြစ်ကြောင်းအလုံးလုံးနေတယ်ဆိုတဲ့အိဗေယဒါဒီနေ့တရားဓမ္မတွေတစ်မျိုးပဲကြောင်းပြီးကိုစွမ်းမောင်ပရိစ္ဆေမူပါနဲ့တရားဓမ္မတွေဘာလုံးနေတယ်ဆိုတာသိရအောင်လို့ဥပရှင်ပြောနေမှန်ပါဘူးပြောတယ်ဘုရားရှင်သားလေးတွေဒီမိတွေရှိတယ်ဟင်းမျိုးလုံးကမြင်လိုက်ပြီဆိုမှဖြင့်ကံမှုမမှုကျန်တာမှုတွေကမလားကံဥပါကကံလုံးကံလုံးရင်ပါရခံရမှာကာမဘဝဖြစ်စေဇာတိဆိုတဲ့ခန္ဓာဘောမှာသူတို့ကြည့်ရတာချိုးမကြပါဘူးဆိုပြီးဒေါသဒေါသဖြစ်နေကြရင်ကဒေါသဒေါသကနေဒီဝိဇ္ဇာသင်္ခါရလက်တော့ဝိညာဉ်ကြောင့်မရဘူးအင်းကိုယ်လို့ဖြစ်တဲ့ကိုယ်ကောင်းလို့ကိုကိုယ်စံကားတော့မလုပ်ပြန်ဘူးကိုပေါ်တော့မလုပ်ပြန်ဘူးဆိုပြန်တော့အဝိဇ္ဇာသင်္ခါရပြန်ဖြစ်မှန်ပါဘူးအဝိဇ္ဇာသင်္ခါရပြန်ဖြစ်တော့ခန္ဓာမရဘူးမှန်ပါဘူးဟောဒါပြန်ဘုန်းကြီးတို့တရားဓမ္မတွေအိမ်မနေတာဘာလို့နေကြပါလိမ့်မလို့ဆိုတော့မောင်နေဖြေကြတယ်မှန်ပါဘူးဘယ်လိုများလဲခန္ဓာရာကြောင့်ကျေးလာလောဘဖြစ်တာလေဆယ်အရင်မကြတဲ့ဒေါသဖြစ်တာအင်းဘာမှဥပက္ခနာလို့မလုပ်ခွဲနေလိုက်တာ။ဒါပြန်ခန္ဓာဖြစ်လို့ရှိရင်မရဏမင်းစားဖို့ဘွားဖို့လုတ်ကောင်းမလုတ်ကောင်းဘယ်တော့မှဒါကြက်ကြက်ဆင်းတာပါကျွတ်တော့ဖြင့်အိမ်မနေတာပါပဲ။ဟိုအိမ်နေတာခွင့်ကြီးကပြည့်မဆိုပါဘူး။ခင်ဗျားတို့စိတ်ကဘာဝင်ပေါ်တော့လို့မေးတဲ့အခါကြလို့ရှိရင်ဖြင့်ခင်ဗျားလူလာကတော့ခမှုမမှုပေါ်တာမမမုန်းရည်လာကြတော့အဲမုန်းမှုလာကြတာပဲမင်းလျော့နေပြန်တော့ဝိဇ္ဇာသင်္ခါရလာကြတယ်လာတော့ဘာရီပေါ်နေကြခန္ဓာရီကြီးပေါ်နေတယ်ဆိုတာသဘောကျဒါကြောင့်အိမ်မှာဘုန်းကြီးတို့ဓမ္မတွေဘာရီများကြိုးစားနေကြပါလိမ့်မယ်ဟောဒါဖြင့်ဘုန်းကြီးတို့ဓမ္မတွေမှာခန္ဓာဖြစ်ကြောင်းကြိုးစားနေတော့ဥစ္စာနာစရာရှားလုံးလို့ပူဇာနာဇာသေးဇာလုံနေကြသလားလို့မေးရတာမှန်ပါပါမေးတယ်မေးပါညာနဲ့နားထောင်မှာညာနဲ့နားထောင်မှာဥပချင်းညာနဲ့နားထောင်တော့အိမ်မှနေတဲ့အပြစ်သူတော်ကောင်းလုံနဲ့မလုတဲ့သူတော်ကောင်းလုံကိုမလုတဲ့အပြစ်ကိုစုံးပါကျုပ်ကအပြစ်ရှိတယ်မမင်းနဲ့မှန်ပါပေါ်လားပေါ်ပါဘာပြစ်ရှိကြခန္ဓာရာကြောင့်ကျိုးစားဒါဖြင့်ယခုကန္တာရည်ရှိဆုံးကိုနောက်ကန္တာရည်ရောင်းကျိုးစားခြင်းတရားဓမ္မတို့ဒီအဝိရှိရနဲ့အဝရှာမှန်ပါပါအနာရှိရနဲ့မှန်ပါပါအသေးရှိရနဲ့မှန်ပါပါဘောဘုန်းကြီးတရားဓမ္မတွေအိမ်မှနေတာကိုခင်ဗျားတို့ကြည့်ကြလိမ့်ငါနဲ့သမင်ပွဲနဲ့အဲ့လေဆောင်းစမ်းနဲ့ပြုံးရွှင်ပြီးဒီကလာနေတာဘုန်းကြီးတို့ကကြည့်ပြီးပါလေအိမ်သားတို့အဲ့လာတာကဝန်သားပါလေကိုစမ်းမအင်္ဂါရဲ့အဲ့လာတာဝန်တာပါလေတဲ့ဝန်တာပဲဝန်တာညာဆိုတော့ဖြစ်စင်တဲ့ကြိတ်တဲ့ခါကျတော့သူဒီသူများစားဖို့ဝါဖို့ခန္ဓာရှာနေမှန်ပါပါဒါပြိမာနဲ့တွေးမှာနော်မှန်ပါပါသိသိချာချာတွေးတော့မှဟုတ်ဟုတ်ပါလားဆိုတာခင်ဗျားတို့ပေါ်လာမှန်ပါပေါ်လာလေဘူးခင်ဗျားပုဂ္ဂိုလ်လာလို့ရှိရင်လည်းသနာဥပါဒံကံလုပ်တာမှန်ပါအမောနဲ့ပုဂ္ဂိုလ်လာလို့ရှိရင်ဒေါသဒေါကအဝိဇ္ဇာမလာဘူးလားမှန်ပါကောင်းတော့ကိုယ်ပဲပြီးကြလားဒကာဓမ္မရှင်နေပြန်တော့ဝိညာဉ်သင်္ခါရကမှန်ပါဘူးကိုယ်တော့ပါလို့ပါလေမှန်ပါဘူးဩဘုန်းကြီးဒကာဓမ္မလေအိမ်မှာကျုပ်နေတာလဲပါလို့ခန္ဓာလုံးမှန်ပါမဲ့နေတာလဲမှန်ပါမှိုင်းနေတာလဲမှန်ပါဘူးသိချာစဉ်းစားပါသိချာစဉ်းစားပါခင်ဗျားတို့ဖြစ်စဉ်ဆိုးလုံးလို့ပြောနေတယ်မှန်ပါပါကျုပ်နေတာလဲမှန်ပါဘူးသဘောကျကြကျုပ်နေတာကနာဥပါဒါကံလုံးတာမမပြုံးနေကြတာကဏ္ဍမှာကလည်းပြုံးနေမှာဘုရားမရလို့ပြုံးမပေါင်းမိလို့ပြုံးဒီလိုမနေဘူးလားပြုံးတော့ကြာပြီဘာလို့ကြာတော့မဲတဲ့အခါကျတော့ဘယ်နဲ့ဖြေတာတကယ်မဲနေပြန်မိတဲ့ဒီမှာတို့ရင်းနေများချိုးမကြလို့မဲနေကြပြန်မျက်နှာမကြည့်မသာဖြစ်နေကြပြန်တော့နဲ့မင်းနဲ့လည်းချိုးမကြလို့မကြည့်မသာဖြစ်နေတော့ဘာလို့နေပြန်လာလဲဒါကတော့ကပြည်တွေကအဝိဇ္ဇာပြန်တော့မမကျင်းလားအင်းမိုင်းလူကြနေတဲ့ကိုစောင်းကဘာလုပ်နေပြန်တာပါလိမ့်ဒီကနာရတော့ဘာဖြစ်မှာတော့လို့ဘုန်းကြီးတွေဓမ္မတွေမေးဖို့မလိုဘူးလားအင်းဒီကနာရတော့ဘုန်းကြီးစားဖို့ဝါဖို့ပေါ့မှန်ပါမရဏမင်းစားဖို့ဝါဖို့လုပ်တယ်
ကာလစားဖို့ဝါဖို့ပေါ့ပြင်းရဲပါမလားဥပ္ပရှင်အမဲရဲပါအမဲမှန်ရဲပါအမဲရဲပါဒါဖြင့်ခင်ဗျားတို့အိမ်နေကြတာဒီကောင်ကဥပဒနာလို့မလို့ဖဲနဲ့နေကြတဲ့ပုဂ္ဂိုလ်မှာဒီသုံးခုကလွဲတဲ့ပုဂ္ဂိုလ်ခွင့်ကြီးကိုရှောက်တဲ့ကံပါရှိပါရဲ့ပြုံးတာရဲ့မဲ့တာရဲ့မှန်ကြွေချတာရဲ့ပေါ်ကြရဲ့ပြုံးတာရဲ့မဲ့တာပြုံးလို့ရှိရင်ဒါဥပဒနာမဲ့လို့ရှိရင်ဒေါသဒေါကပရိဒေဝဝိဇ္ဇာသင်္ခါရသဘောကျအဲမှန်ကြွေချလို့ရှိရင်ဝိဇ္ဇာသင်္ခါရမလာသေးဘူးဒါကသူများပြောတာကိုယ့်အချင်းမှဖြစ်စင်လိုက်တာဒါကြီးလိုင်းဒုစရကျုပ်ဘာဖြစ်ရှိသလုံးမပြောမှဆိုလို့ကိုပဲဘယ်တော့ရှိရှိပြောနေတာမှန်ပါမှန်ပါနောက်ကရာဂမရေးမိကြရဲ့ပြင်းရင်လည်းဘာဖြစ်ကြတာခန္ဓာလုတ်တာနောက်ခန္ဓာလုတ်တာပဲနော်မှန်ပါနောက်ခန္ဓာဆိုတာဒီဘာသစ္စာဓမ္မတို့ခမရတို့ပြုံးတာဘုရားမကြီးညိုလို့မလေးစားလို့မဟုတ်ပါဘူးပြုံးတယ်ရင်ဆိုလိုက်ခြင်းဖြစ်ဘုရားရအဲဆုံးမခံရအောင်တော့ပြုံးတယ်ရင်ဆုံးခံရတာကတော့ပါသေးတယ်ဒီဆုံးဟုတ်ဘူးလားအမှားကြောင့်ရှိလို့သွားလိုက်တယ်ဆံပြုံးတယ်ရင်သွားမိလို့ရှိရင်မဆုံးဘူးကိုဆုံးမတော့ပါသေးဘူးဒါမကြိုက်လို့မဟုတ်ဘူးမဲ့နေတယ်ဆိုတာဒီကနေရှာရပါပေါ့ဗျာသဘောကျလားအဲပြုံးတာမကြီးညိုလို့မဟုတ်ဘူးပြုံးရင်းကပြည့်တဲ့တာကိုပြောတယ်။ရှင်းညာပါဘုရား။ပြုံးပြန်တော့ခန္ဓာသစ္စာ။မှန်ပါ။မဲ့ပြန်တော့ခန္ဓာသစ္စာ။ပန်ရွေကြောက်ပြန်တော့ခန္ဓာသစ္စာ။ဩဘုန်းကြီးရဲ့ဓမ္မတွေအိမ်မှာအမှုကိုလုံးနေကြသလားလို့မေးတော့ဥပရှင်ကဘယ်နဲ့ဖြစ်။ဘောဘော။ငါကုသိုလ်မဟုတ်ဘူးလို့ဆိုကြတယ်ကိုစောင်းမောင်တို့ကမှန်ပါ။ပြုံးတာရလဲသာနာသမီးတွေတရားလို့ပြုံးတာလဲခန္ဓာသစ္စာ။မမဟောသာရမီးနဲ့လုံကြတာတဲ့ဘယ်နဲ့နေမနေမတတ်နိုင်ပါဘူးဆိုပြီးမှိုင်းဝေချတာတွေတော့တော့ဆိုးပါဆိုးပါဓမ္မတို့ဒီတရားကိုမဟောလို့မဟောလို့ပါဘူးတဲ့ခင်ဗျားတို့အမှန်တိစေကျင်လုံးလို့ပြုံးတာကိုလည်းမကြည်ညိုမဟုတ်ပါဘူးမဲ့တာကိုလည်းမသနာလို့မဟုတ်ပါဘူးမှိုင်းနေတာကိုလည်းခင်ဗျားတို့မကြည်ကျင်လို့မဟုတ်ပါဘူးတို့တော့ခင်ဗျားတို့လူကုန်ကပြန်ခန္ဓာသစ္စာလာမှန်ပဲမှန်ပါဘောကြောက်ပါပါလူကုန်ကတော့ဗာရဲ့ခန္ဓာသစ္စာကြရတယ်ဘယ်ဓမ္မတော့ဘာလို့ကြာဟိုဘုရင်ကိုကြာလာတယ်ဆိုတော့ပြင်းမင်းကိုကြာမှန်ပါပါပြင်းမင်းအလောင်းအဖို့ကြာကြမှန်ပါဘာလို့ကိုကြာကြတာဒီမင်းလောင်းအပ်ကိုရှားကြတယ်ဆိုတာပေါ်ကြ။ပေါ်ပါ။ရှားကောင်းမရှားလဲ။မရှားတော့ဘူး။ဘုဘောကြီးနေရာကြတယ်။ပေါ်ပါ။ဩော်တို့ဒီကားလို့ရှားမတရားဖြင့်ပြုံးနေတာ။ပေါ်ပါ။သူပြုံးတာတော့အပြစ်ရှိတယ်လို့ကိုဆုံးမသိရင်။မသိပါဘူး။ဒါကြတဲ့မဲ့နေတာလဲအပြစ်ရှိတယ်လို့။မသိပါဘူး။ဘုဘောကြီးနေတော့မဲ့တာဘုရားရှင်ကချင်းငါမဲ့တာမဟုတ်ဘူးလို့ခင်ဗျားတို့ကရှင်ကြီးကမြန်းမြန်းနဲ့လိုက်ကြတယ်လို့မှတ်။မှန်ပါဘူး။မလို့လေ။ဒါကြေကြတော့ဘုရားကရောင်းနေလို့နိုင်နေနေချနေတဲ့အခါကျတော့ဘုရားကမိုင်းနေရဥစ္စာခင်ဗျားနဲ့ပါတယ်လို့တော့ခင်ဗျားကတော့ဗာမစံခန္ဓာသေးချာလို့ဒုက္ခရှာနေတာသိကြတယ်မှန်ပါပါမသိကြဘူးလားသိပါပါဒါပြန်ဥမှုကြီးပြုံးရပါမပြုံးရဘူးမဲ့တော့မိုင်းနေရဒါပြန်ဒီသုံးခုလော့နေရလေမှန်ပါပါဆိုစမ်းပါဦးတပည့်တွေတို့ပြန်နေကြမရှိအောင်ဖြစ်နေပြီလို့မောင်နိုင်ရဆိုရင်ဆိုလိုက်ပါမမဘုရားကဆိုရင်နေမဆိုနဲ့ဗျာဆိုနေတော့ဒီလိုရှိဝိညာဏတာနေကြမရှိဘူးလို့ကျိုးကပြောသေးတယ်ဗျာစဉ်းစားတဲ့နေကြပြပေးမှာပဲကိုစမောပြောလို့နေပါကြတယ်ဗျာအခုဒီနေလေးကတော့မဟုတ်လို့ပြောရတာမပြောလိုက်ဘူးလားပြောရခန္ဓာရဲ့ရှာတာပဲကိုစမောမမမဲ့ရတာအင်းမိုင်းတွေကြောက်ရတာဩဒါဖြင့်ဘုန်းကြီးတွေကဓမ္မတွေကြောင်းလာလားအိမ်မဲနေနေသံယုတ်ကိန်းကြီးရှိလို့ဆုံရဆုံရပြုံးတဲ့ပုဂ္ဂိုလ်ကြည့်လိုက်ပြန်တော့လဲသူ့ဘက်ကအင်းပြုံးပြီမှာပဲလို့ကိုစွမ်းမတော်ကဆိုမှာတော့သူကအယောင်ဝယ်ရဲ့အကြောင်းညွန့်နေတယ်အင်းတို့ငါလေလူဆုံးနေတယ်အဆက်ရှိတယ်ကိုစွမ်းမလာရင်လာပြီဆိုတော့သူပြုံးပြီအကျိုးရှိတဲ့ပြုံးတာ
ကျုံးမဲ့တယ်ကျုံးလားဆိုတာမောင်နှင်တွေးပါကျုံးမဲ့တယ်ကိုပေါ်နေရကြဟင်းသားနဲ့မိဒါနဲ့များမတည့်ကြတယ်အမဲ့ရောခန္ဓာကိုယ်ဆရာတော်ပဲဒကာဓမ္မတွေသဘောကျဒါဖြင့်ဒကာဓမ္မတွေမိုင်းကြီးကြောက်ပြီးအလိုမကြလည်းနေကြတာလည်းဘယ်နဲ့ဆိုကြလဲဘုရားပြည့်စုံကြင်ထားတာကဗျာရှင်းကြဒါဖြင့်ဒကာဓမ္မတွေမနေနည်းဆိုင်ကြီးကကြာပြီးဒီကာလအကျိုးမကြသေးပါကိုရင်းမပါသေးပါလားမရဏမင်းသာဘဝဘအရေးကကျိုးစားနေကြပါကလားဆိုတဲ့ဥစ္စာဖြင့်ယနေ့ပေါ်သွားပါဘုရားမပေါ်သေးဘူးလားပေါ်ပါပါစဉ်းစားစဉ်းစားတယ်ဓမ္မတို့တစ်သက်မှတစ်ခါကြားတဲ့တရားမျိုးဆိုတာလေကိုပေါ်ပေါ်ပါမပေါ်ပါတွန်းမှများတပည့်တော်ဥပပစ္စည်းမှန်သိတယ်ဆိုတော့ပေါ်လာပေါ်ပါမဲ့တာရောမိုင်းကြီးကြောက်တာကြည့်လေပြိဿရမှုကနေဆက်လိုက်တော့ခန္ဓာထဲမှာသူနဲ့လွတ်တာကမောင်းနိုင်ရှိသေးရဲ့မရှိတော့ခန္ဓာစိတ်ရရင်ရတယ်လေကာလစားဖို့မရဏမင်းစားဖို့အတိတ်တွေမြောက်ကြအဲ့တော့တရားဓမ္မတို့ခင်ဗျားတို့ဒီလောက်လောက်ငာနေကြမယ်ရှင်ဖြင့်သူများစားဖို့ဘာဖို့စိတ်ဖြစ်သုံးဖြစ်ရတာနဲ့အတူတူပါပဲစိတ်ကြီးဝလာရင်ကိုစုံမောအဲ့ဒါသူများသားဘုံမူနီးဘောဝလာလို့ရှိရင်သဘောပါကြဘောကြောင့်လုံးလုံးမဲတဲ့ခါကြလို့ရှိရင်ဖြင့်တဲ့ကိုကြီးပွားရေးကိုမပါလို့သူများသားဘုံဝါဘုံသူများကြီးပွားရေးတာခင်ဗျားတို့လုံးနေတယ်ဆိုတဲ့အရေးပဲပါရပါမပါကြလေးလားညာနဲ့နားထောင်ကြည့်တော့မှဥပစာသိပေါ်လာကိုယ်ဘယင်းသဘောကြဒီလိုရဥက္ကံမာရလို့ဒီလိုသဘောကိုကြားပြင်းရလားမပြောရဘူးမဲရောမမဲရောမိုင်းရောဆက်ရောဘာကြောင့်လဲဆိုတော့မှယနေ့ပေါ်လာတော့ဩတကယ်ကိုခန္ဓာစိတ်ဆိုတဲ့ဒုက္ခသစ္စာရောက်လုံနေတဲ့အလုံးမို့ခင်ဗျာမှန်ပါဘာသိချာကြပါလားခန္ဓာစိတ်တကယ်ဆုံးမပြကြရတယ်အမှန်ငြားရပါတယ်တဲ့ဒီစာဥပစင်အမှန်ငြားအပြည့်စုံရှိတယ်လို့ကျွတ်တူတည်းမယူဘူးမှန်ပါဘူးလူရင်းတွေလိုက်ခြင်းဖြင့်ပြုံးလိုက်ကြပဲမတွေ့ခြင်းနဲ့ငယ်ကြဲကြတော့မျက်နှာလေးဆွဲလိုက်ကြပဲမလိုက်ရဘူးလားမျက်နှာလေးဆွဲလိုက်တဲ့ပြည့်လို့သေးသလားကိုဆုံးသေးပါဘူးနှစ်ယောက်နေနေစဉ်ပြီးပြုံးလိုက်တဲ့ပြည့်ကလေးရအောင်သေးပါဘူးကျမချမ်းသာတဲ့တရားကိုဝန်ပါလိုက်တာဆိုဆိုတော့တဏှာနဲ့သာလားမှန်ပါဘူးဘုံနဲ့ဟုတ်ပါဘူးကဲနောက်ကဓမ္မလေးသမားတို့ကြည့်ရမြင်ကြလားအိမ်မှနေရင်ခန္ဓာစိတ်ဆရာနေဆိုဒီခန္ဓာစိတ်ကဘယ်သွားမှခန္ဓာစိတ်တုံးလို့လည်းမေးဖို့လူသေးဘယ်သွားမှခန္ဓာစိတ်တုံးဆိုတော့အိုးသူဖြစ်ကြောင်းလိုက်ကြည့်ပါလားသူဖြစ်ကြောင်းကခန္ဓာဥပါဒံကံဆိုတော့ဒကာဓမ္မကသူဖြစ်ကြောင်းသိလိုက်လို့ရှိရင်သူ့ချက်ကလေးတွေကမကောင်းရင်ကြာရခန္ဓာလေဘုဆုံးမဟုတ်ဘူးအဲ့တော့ခန္ဓာစိတ်ဆိုတော့အနယ်လေးရတယ်ဆိုတော့ဒကာဓမ္မတွေဝန်တိုင်းအသာပလိုက်။ဒါကြရလည်းမရှိပါဘူး။ဒီကံကသိတဲ့ဒကာဓမ္မတို့အကျိုးခန္ဓာစစ်ပါရှင်းလား။အကြောင်းတွေကလောက်သရုံဆိုတော့မဲဖို့အချိန်ရောက်။အကြောင်းတွေကလောက်သရုံသနာဥပါဒါကလောက်တယ်။ဒေါသဒေါကကအဝိဇ္ဇာသက္ကာရကအဲဒါအရှင်တကယ်လေးသိတော့ဘုရားကောင်း။ဒါဖြင့်ဒီကံတွေဒီဒကာဓမ္မတို့ဘယ်လေးပါးခန္ဓာဖြစ်မှန်ပါဘုရားဥပါလေးပါခန္ဓာဖြစ်ဘုရားဘုရားပေါ်လာဒါဖြင့်ယနေ့တရားမှာတရားဓမ္မတို့ကာလောကတ္တိဘူတာနိလို့ခင်ဗျားတို့ခဏခဏပြောတယ်ကာလောနန္ဒကာလညက်ကာလကဘူတာနိသတ္တဝါတို့ကတ္တိစားရင်မှန်ပါသတ္တဝါဖြစ်တဲ့တင်စားမှန်ပါဘယ်နှယောင်စားကြတော့လို့မေးလိုက်တာကအယိုးတွေစားတယ်ဆိုတော့မစားပါဘူးတဲ့ပေါင်းနေရအသက်တန်းနှုတ်ပြစ်မှန်ပါပါကာလကမနှုတ်ဘူးလားနှုတ်ပါမနေ့ကလည်းညကလည်းဒီအသက်တန်းကိုကိုယ်ဆုံးမနှုတ်ပါအရှင်းသာမှုကိုနှုတ်ပါအာရုံမလားရှိမှုကိုနှုတ်ပါဩခင်ဗျားတို့သူတို့နှုတ်ခွေးရကျုပ်ကခန္ဓာဖြစ်ပေးရတယ်မှန်ပါမကြဘူးလားကြားပါဇန်နာကောင်းအောင်ပေါ်ပါတော့ဒါဖြင့်ကျုပ်တို့ဒီအင်းနမကလည်းညကလည်းဆိုတော့သင်မင်းရောက်ပြီကိုယ်စမောင်းစပဝါပဧကမဖြစ်ရဘူးအဲ့ဒါမိုးနေစင်းစား
ဩဒါဖြင့်ဒိဋ္ဌာကသာတော့ဝါဘဖြစ်နေသင်္မင်းသာတော့ဝါဘဖြစ်တာတို့လုံးနေတာပြုံးရင်းမဲ့ခြင်းမိုင်းရေးချခြင်းပဲမှန်ပါဘယ်လိုမှတ်ကြလဲပြုံးရင်းမဲ့ခြင်းမိုင်းရေးချခြင်းပါဘုမူပေါ်ပြီနော်သိချခြင်းတော့ရပါတယ်အာရမတို့ပြုံးရင်းမဲ့ခြင်းမိုင်းရေးချခြင်းကဘာလဲဘရဏမင်းကြီးသာသာဝါဘလုတ်ခဲ့အချိန်မှန်ပါဘရဏမင်းကြီးသာသာဝါဘကဲဒါကဓမ္မတွေကဒီနေ့တော့သိချမ်းသာလို့ပြုံးနေဆွနေကြီးရဲ့အဥပ္ပယံတော်အသားမကြီးလေကြီးအသားမကြီးရောဒီနေ့ရေကြမှန်ပါဒီနေ့တော့ရင်အာလုံးကသာသမီးရရောတွင်နေခြင်းကလေးရရောအချမ်းကြီးရတဲ့ဒီနေ့လေနေများဆိုရင်သေပြောပါကိုယ်ပေါ်တဲ့လူစုကစကားကများများနဲ့ပါမန်းတော့မသိပဲနဲ့အယံကျုံကပြုံးသေးတယ်မှန်ပါရင်းနေရလားအယံကျုံကပြုံးပါဘာလို့ကြတော့ကာနာမှာဆောက်ဆောင်လာဆောက်ဝါကဖြစ်အောင်လို့ခင်ဗျားတို့ပြောကြတာမှန်ပါရှင်းကြပါလားဒါပြန်ဒီနေ့ကပြန်ကွာကျိန်းဂျိုးဝင်ဓမ္မရဲ့ပြောနေတာကြည့်လည်းမကြည့်တာပြောနေတာကြည့်လည်းမကြည့်တာဘာဖြစ်ကြပါလဲမလို့ဆိုတော့ကိုစုံးမောကာနာမှာအနာရိယံကြပါဘုရားဓမ္မတွေဘယ်လိုဆိုကြအနာရိယံပါသစ္စာဘုရားအနာရိကဒုက္ခသစ္စာဒုက္ခရှာနေဘုရားပေါ်လေဘုရားဘုရားဘာရှာနေကြဒုက္ခရှာနေတယ်ဆိုတာသိကြဗလားသိကြအဲ့ဒါဒကာဓမ္မတွေကဥပဒနာလုပ်ကိုမလုပ်လို့ရှင်ဖြင့်မောင်းနေဒီဒုက္ခရဲ့ဘုရားသုံးမြဲလက်နေတယ်ပြုံးနေရမယ့်ရာရဲ့မိုင်းွေချတာရဲ့ငရမလေးလက်ပြန်လုံးနဲ့ရှိသေးလားရှိပါဘူးဒီလာရဲ့ကိုစုံမောင်ဖြောက်ပြောတယ်လို့အောင်းမယ်မလဲခန္ဓာချက်မှတော့ဘာရသေးခန္ဓာချက်ဘာဖြစ်စားရှင်းရှင်းခန္ဓာချက်ဘာဖြစ်စားဩဒါဖြင့်ပြုံးခြင်းကြောင့်ဒုက္ခသစ္စာမဲ့ခြင်းကြောင့်မိုင်းွေချခြင်းကြောင့်ဒါဖြင့်ကိုစုံမောင်ဘုရားရှိသူပြွင့်တာချစ်တို့မပါတာများဘာဟာမတန်ရရှိလို့ဒါမလိုတော့ဘူးဘုရားလိုသေးလားမလိုပါဘူးလေတချို့ရင်သားကြီးကလည်းအယောင်နဲ့ဝယ်နဲ့စွစွပြေးပြေးကြတော့ကိုစုံမဖင်းနိုင်ဘူးပြုံးနေပါဘူးမင်းသူလည်းဘာလုပ်လဲတချို့ရင်ကြတယ်လေခေါင်းကြီးကမှမာတိကြီးကအကြောင်းမြင်ရင်းနဲ့ထော်တော်ကမ်းလာနေတဲ့နေရာရင်သွားကြည့်ပြန်တော့ဥပါရှင်တို့မိုင်းွေချတယ်မှန်ပါအင်းတော့ကဖြင့်မဲ့နေကြမှန်ပါဘာလို့နေတာဒီညာရောဘုရင်တို့ကြည့်ကြတဲ့အခါကျလို့ရှင်ဒကာရမတို့ကြည့်မကောင်းဘူးမျက်နှာကညှင်းညွန်းနေတယ်အကြံတုံးညံတုံးဖြစ်နေတဲ့အခါရှိပြီအဲ့ဒါကဘာလို့နေတာတော့ဘောကြဒါဖြင့်သတ္တဝါသိင်းကြီးလို့သုဝတိတရားမရောက်ပါဘူးကွာဆိုတဲ့ဥစ္စာများမောင်းနေရုံပါတော့ရုံပါပါယူလိုက်ကြလားသိသိချာချာဒီလိုတရားသူတရားမြတ်တွေကိုအရှိတ်ပိုင်းနဲ့တကွာအကြောင်းကျိုးဆက်ဆက်ပြီးပြောတော့မှာဩတော်တော်အယူဆိုးပါမှန်ပါဘာဓမ္မတို့ဘယ်လိုဆုံးရစ်ချင်ရှင်းမလားရှင်းပါဘူးဘာဆုံးတော့ဒါမှကဲနိုင်မလို့အလုံးမှာပဲကဲနိုင်တော့မယ်မှန်ပါအလုံးလို့လို့ရှင်းနေတယ်ဓမ္မတို့ဒီလောကကလည်းသိနေမှန်ပါဒေါသသိပါမိုင်းကြီးရတာမဟုတ်ပါသိပါသဘောကြ။အဲ့တော့တဏ္ဏလောဘဒေါသမောဟကိုဆုံးမအောင်အလုံးလုံးနေတဲ့ပုဂ္ဂိုလ်မှာအမြင့်တဲ့ကွာမချုပ်တော့တရင်ကချုပ်တော့ကြောင့်ခန္ဓာလေးလာသေး။ပေါ်ကြ။ဒါဖြင့်ဒီတရားတွေဓမ္မတို့ခင်ဗျားတို့အိမ်ကြတာဘုန်းကြီးကပြိပိစာကြပြိဋ္ဌာန်သမုပ္ပါနဲ့အကြောင်းကျဆက်ပြီးပြလိုက်ခြင်းဒီငါတို့မှာဖြင့်အယံယုံယုံနေတယ်လေမိုက်တွင်းတတ်တယ်မမပါအယမ်းမဲ့မဲ့နေတာလေမိုက်နေပါအယမ်းမဲ့မှိုင်းလေချာနေတာမိုက်တွင်းနေတာပဲဆိုတာပေါ်သွားပြီပေါ်ပါရှင်းညာရှင်းပါဒါဖြင့်သူများစားဖို့ဝါဖို့လုံနေတဲ့အတိပဲတော့ရပါပါမောင်နေရှင်းပြီရှင်းပါဥပဒမကြီးရှင်းပြီဥမှုကြီးတော့ရှင်းပါဘာခင်ဗျာကောင်းလေစားကြနဲ့ပြုံးနေရင်လည်းဆိုးတယ်နော်မဆိုးဘူးလားဆိုးပါဘူးအဲဒီကလေးလေးစိတ်မချလက်မချနဲ့ဆိုပေကူဒါလေသမီးလေးတွေစိတ်မချလက်မချနဲ့ဖြစ်နေတဲ့ပြန်များခြံဖြစ်ပြန်တော့လည်းပါပါလိမ့်ခင်မစားနိုင်ရပါဘူးဘုရားရှင်ခံလိုက်တော့မှဆိုပြန်တော့ပါအဲသူတို့ဟုံးလို့ကမပါလားမပါဘူး
အမှန်မနဲ့နာကြဘူးလားသိချာစဉ်းစားကြပါဒကာရမတို့ဒီလျောင်းမျိုးမနာရလို့ရှင်းဖြင့်သူမခိုးပါဘူးပြကျုပ်ပါပြရှိတော့သူမေးရင်မင်းပါသူမလိမ်ပါဘူးပြလေပြစ်တော့ကျိုးဟာကျုပ်ကောင်းကောင်းရောင်းဝယ်ရင်ကျိုးဟာကျုပ်လုတာပါဗျကိုစောမပါပြောပါဟာဒီကဝိပဿနာစကံပြောတာလားသီလစကံပြောနေသီလစကံပြောနေသီလစကံကဝိပဿနာစကံကိုဒကာဓမ္မတို့ကာကွယ်ပေးနိုင်မှာမလားလို့ဆိုတော့သီလစကံကကာယကံရှိကမှန်ပါဒါကမနောကံကဆောက်ပါလားမှန်ပါရင်းကြီးလားသီလကာယကံမရှိကံနော်အခုပါရအခုကိုဖောက်နေတာရှင်းမလားဒါကြောင့်တရားဓမ္မတွေကမနောကံကိုကာယကံမရှိကံနဲ့ကာကွယ်လို့ကိုစုံးမပြရပါမရဘူးရှင်းရမနောကံကိုမရဘူးဆိုတော့သီလလေးတော့နဲ့တင်းတင်းနေနေလို့ဘုရားဟောတော်မူတဲ့ခင်ဗျားတို့တွေ့ပြီသဘောကျတော့ဗျာရှင်းရရှင်းပါဩော်တို့လူသေးတာပေါ်လာရင်နော်မှန်ပါတိုင်းတော်ပြန်ဒကာရမတို့ကာလောကတိဘူဒာနိကာလောနန္ဒကာလညကာလဆိုတဲ့သေမင်းမြောက်ဘူဒာနိပတ်တော်တွေကတတိအမြဲစားရဲ့နေမှန်ပါနန္ဒကာလညကာလဆိုတဲ့သေမင်းမြောက်ကဘာလဲဘာရီစားတော်ဆိုတော့မှအာယုအသက်တန်းလို့လဲစားတာပြီနေဖို့ရနေအောင်လို့သဘောကျအောင်အသက်တန်းကိုလည်းဘယ်လိုလုပ်ပါလဲနေဖို့ရနေအောင်လုပ်ပါလိမ့်မယ်ရက်ကုန်ကြတယ်နေဖို့ရပဲနေပါဒါဖြင့်အသက်တန်းကိုလည်းနေဖို့ရနေအောင်လုပ်တော့ကြောင့်ဒကာဓမ္မတို့မနေ့ကတည်းကသေခြင်းမှန်ပါညကလာတော့သေခြင်းပါရှင်းပြီနော်ရှင်းပါမင်းခင်ဗျားတို့ဒီကမှာလားခင်ဗျားဘယ်လောက်ရှိပြီတော့80ကျော်ပြီဟောသေဖို့နည်းပြီကိုယ်ကမှန်ပြောသုံးရချက်မှန်ပါဘူးမြတ်ကြပါဘူးဒါနောက်ကလည်းညကလည်းသင်္နည်းတွေကစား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 လို့ငင်းငင်းကြံလို့ပြောတယ်ကိုစုံးမှန်ပါဘာပြောတာငင်းငင်းကြံလို့ပြောတာဓမ္မတွေသိကြဗလားအဲ့ဒါတွေညာနဲ့စဉ်းစားပြီးကြည့်တော့မှဩအသက်တန်းကိုလည်းစားပစ်တာလေမနက်ပေမင်းညသေမင်းမှန်ပါမနက်ကလည်းဆိုတဲ့သေမင်းညကာလဆိုရယ်ရှင်းပြီနော်ဒါဝိတုနေကရှိပါတယ်ဒကာဓမ္မတို့ဝိတုသတိသာရကနေမှာဘုရားဟောပါဒီဥစ္စာပဲတော့ဖြင့်အာယုဝန္နာဆိုရယ်တော်တော်လှပါတယ်အရှင်းတွေလေကိုစုံးမစားကြလို့နနေကာလညကာလသိမင်းရလေလှပါတယ်အရှင်းတွေပဲနော်မင်းသွားလေးနဲ့ဖြူနေတာလေးညုံမဲအောင်အန္တရာယ်ကသွားကြည့်အောင်တနည်းဖြင့်ကျိုးအောင်ဆိုပြီးကာလတော့လှပါတာလေးပါလို့ပြလိုက်တခါအာရင်ဘလလေးတွေလည်းလူကြီးတဲ့ပုဂ္ဂိုလ်မှာကိုယ်စုံးမကျော့သွားဒါနဲ့မနှက်ပင်မညပင်မင်းကဘာလို့လဲဒါဖြင့်ဒကာဓမ္မတို့ခမည်းတော်ဒီခန္ဓာလုတ်တဲ့လက်ကလေးဒီပြုံးခြင်းမဲ့ခြင်းပိုင်ွေးချခြင်းဒီလုတ်တဲ့ခမည်းတော်လုတ်ပြန်တော့လေလုတ်တွန်းတာလေကျေစုမရှိဘူးလုံးလုံးခရီးပေါက်လာကြလားလို့မျိုးတော့သူများစားပေါက်ဝါပဖြစ်ရမှန်ပါဘောရပေါ်ပါလုံးလုံးပုံနေရာမကြတာနဲ့ရတဲ့ခန္ဓာသူများစားပေါက်ဝါပဖြစ်ရတော့တယ်ဆိုတာဒကာဓမ္မတွေအထူးမသေးကြသေးဘူးလားသေချာပါပေါ်ကြရပေါ်ပါအဲဘုန်းကြီးတို့ဒကာဓမ္မတွေဒီလိုဆရာသမားတွေနဲ့တွေ့သာသနာ့တွင်နဲ့ကြုံထောင်နိုင်နေနားကဆုံးနေတဲ့ချိန်မှတိုင်သူများစားပေါက်ဝါဖို့တော့ကွာစိတ်တို့ဖြစ်ဆူတောင်းတာနဲ့စိတ်ကောင်တို့ကောင်ဖြစ်ဆူတောင်းတာနဲ့တဲမထူးပါဘူးဆိုပေးကြတာ။မောင်နေဒီလိုလုပ်ရလဲ။ချောင်းမနေ။မချောင်းဘူး။ဒါဖြင့်ဒီလိုလုပ်ပါတော့ခင်ဗျားက။ကာလောကတိဘူဇာနိသဗ္ဗနေဝသာတနာမမိမိခန္ဓာကိုပါကုန်စားလိုက်တာပဲ။အဲ့ဒါဒီလိုလုပ်ပါလေ။ဘုဆုံး။ယောဇကာလကတော့ဘူတော့ရောက်ကြရင်ဥပဒနာအားထုတ်တဲ့ပုဂ္ဂိုလ်ဒီကာလကတော့ကာလစားပြစ်ဥပဒနာအားထုတ်တဲ့ပုဂ္ဂိုလ်ကတော့ကာလစားပြစ်ကာလစားတော့ဥပဒနာအားထုတ်တဲ့ပုဂ္ဂိုလ်ကတော့နောင်ပရိသေကာလလောင်းမှာနေတဲ့ကာလနေသေးတဲ့ကာလဩဘာဖြင့်တို့လုံးနေတဲ့လောက်ဒီကာလဆိုလို့ရှိရင်ဖြင့်တို့ကတော့မှစားနိုင်သေးတဲ့လောက်ပါလားအရင်ပြုံးချင်းမဲ့ရင်ပိုင်ရခြင်းရသူများစားလို့လုပ်မှန်ပါသဘောကျအခုတို့လုပ်နေတဲ့ဥပဒနာလောက်ကြတော့တို့ကပြိဋ္ဌိကာလကိုကာလနာကာလဆိုတဲ့ခန္ဓာကာလတွေနောက်ထပ်မပေါ်အောင်လုပ်နေမှန်ပါ
တို့ကကာယစားနိုင်တယ်မှန်ပါပါရှင်းမလားရှင်းပါဒါပြန်ရောဓမ္မတို့ခင်ဗျားတို့သင်္ကန်းကာယစားတော့ဝါဝါဖြစ်နေပဲဂျင်ကုန်ရတော့မလားကိုကပဲသင်္မင်းသင်္မင်းဒီကိုပဲကိုကစားပြစ်မလားပေါ်လာပြီပေါ်လာပြီရှင်းမလားရှင်းပါဘယ်လာပြန်သင်္မင်းဘယ်သူဆုံးမေးတော့မှာကိုစမဒီကြည့်ဒီနေ့တော့ဒီမင်းရှင်းလားရှင်းပါဘူးသူတို့ကိုကျတော့ဥပဒနာညာနဲ့စားတော့ပြလိုက်မယ်ဆိုလို့ရှိရင်ဖြင့်မောင်နေဒီဘက်ကပေါ်ပါဦးမလားပေါ်ပါပါရှင်းကြရှင်းပါဩော်ဒါဖြင့်သူအခွင့်ရရဲ့ရှင်းဥပဒနာသာဖြစ်ပါတော့လားဆိုတာကိုစံကကောင်းကောင်းပေါ်ပါဒါကြီးကရှင်းစေသူတို့ကြောင့်ဒီမှာဒီမင်းစားတော့ကခန္ဓာပေါ်ရတယ်။ကုလို့ကိုကျွတ်ရဲစားသွားတယ်။ဘောနေရည်ကဒီဘက်ကခန္ဓာတွေလာနေရည်။ဒါဖြင့်သောသူပုဂ္ဂိုလ်ဒီသောသူဥပက္ခနာလုံးလုံးတဲ့ပုဂ္ဂိုလ်ဒီဘူတိတ္တဝါတော့ဥပက္ခနာလုံးမလုံးတဲ့ပုဂ္ဂိုလ်ဒီတဏှာရတဏှာဒီဘူတိတ္တဝါတော့ဂတိစားရဆိုတော့သူကငကွာဒါဒီခန္ဓာတွေကိုတော့နေရင်ငါပဲရဲ့ချပြီးသဘောဘာလုပလိုက်မောင်နေမလုပ်ဘူးတနာရည်ဒီလောဘဓာတ်မောဟတွေရောက်ပြီတော်တော်လည်းဒီလိုလုပ်ကြအဲ့ဟာကိုကျုပ်တို့ကညံမင်းနဲ့စားပြစ်ပါဒီသုံးခုကိုညံမင်းနဲ့စားပြစ်မှန်ပါရှင်းလားလောဘဓာတ်မောဟကိုဘာလုပ်ရအောင်ညံမင်းနဲ့စားပြလိုက်တဲ့အခါကျတော့ဟိုးလေနောက်ကာလအနာဂတ်ကာလအဲမနေ့ကာလနေ့ကာလဆိုတော့အနာဂတ်ဘောဇံကာလကြီးပင်မင်းတွေမောင်းနိုင်လားမှန်ပါဘူးဒါဖြင့်တရားဓမ္မကိုจิตတို့ကစားဆိုင်အောင်လုပ်ပါမှန်ပါဘူးဉာဏ်စားဘဝဘဖြစ်အောင်จิตတို့မလုပ်ပါနဲ့မှန်ပါဘူးရှင်းပြီရှင်းပါဉာဏ်စားဘဝဘဖြစ်အောင်မှန်ပါဘူးကိုယ်ကစားဘဝဖြစ်ရရင်မှန်ပါဘူးဘုဆုံးပေါ်ပါလားမှန်ပါဘူးဒါဖြင့်တရားဓမ္မတို့ကာလကိုစားရတဲ့ပုဂ္ဂိုလ်ဒီစားရဆိုလို့ရှိရင်ဖြင့်ကာလစားဘဝဘသင်္နှင်းဆိုတဲ့ကာလစားဘဝဘဖြစ်အောင်လုပ်ပါလေမှန်ပါဘူးရှင်းပြီနော်ကာလဖြစ်ကြောင်းကမှကျွတ်တို့ကညံမင်းနဲ့သွားမပြည့်လို့ရှင်းဖြင့်ကျွတ်တို့ကိုယ်တိုင်မဲ့ခန္ဓာကိုထိုးအပ်ရမှန်ပါဘူးမရဘူးလားအဲ့ဒါကြက်ကြက်စဉ်းစားပါဒကာဓမ္မတို့ကအမှန်တန်သဘောပါတယ်အောင်မေပါမှန်ပါဘူးငါကခန္ဓာလောက်ကကျွတ်တို့သုံးခုလေလင်းရှာလိုက်တော့မောင်းနေမှန်ပါဘူးလင်းကြက်ရဲ့ရှာတော့လောဘတော့မောင်းပါမှန်ပါဘူးခန္ဓာလောက်ကဘယ်လိုပါလဲမှန်ပါဘူးဒါဖြင့်ဒါသူများသားကဝါကလုတ်ပင်းနေတာသူပဲရှင်းမလားရှင်းပါသူများသားကဝါကိုအထယ်လုတ်ပင်းနေတာဘယ်သူကလဲရှင်းပါဘယ်တော့ရင်တို့ကဒါမင်းတို့ပဲတို့ကညံမင်းနဲ့ဥပဒနာညံမင်းနဲ့မဲ့ညံမင်းနဲ့တို့ကစားပါတော့မယ်လို့ဆိုလို့ရှိရင်မောင်နိုင်ဒါဒီသုံးခုပေါ်ပါအောင်လားမပေါ်လို့ရှိရင်ဒါဘာသာဗန္ဒရာကနာဂန်ယန္တာမဖြစ်ပြီဖြစ်ပါဘူးဒါဖြင့်ကျွတ်တို့ကတဲ့ကျွတ်တို့ကကာလစัจချက်မှန်ပါခါတိုင်းတော့ကာလကဒါဖြင့်ကျွတ်တို့ကအခုညံမင်းနဲ့စားမယ်ဆိုတော့ရှင်ကာလကိုအားပေးတဲ့တရားတွေစားစားတယ်မှန်ပါရှင်းမလားရှင်းပါဒါဖြင့်ဥပဒနာလုပ်ပြီးဘာသာလို့နှလုံးလို့မေးတဲ့အခါကျတော့မှမနေ့ကပြောလို့ရှိပြန်ရောက်ဘယ်ဆုံးမပြန်ရောက်ကိုယ်ကိုကယ်တင်တဲ့လို့မှန်ပါဘောကြဥပဒနာလို့ပါပါပါလို့ဟုတ်ကလားဒီခန္ဓာသူများသွားဘဝဘဖြစ်မှာမဖြစ်ရဘူးလို့မှန်ပါကယ်တင်တဲ့အလုပ်ဆိုတာယနေ့ဒီကရမကမနေ့ကလည်းရှင်းရှင်းပေါ်သေးဘူးလားပေါ်ပါဘူးဒီဥပဒနာလို့ဆိုတာပါပါလေဘုဘုဘာဖြစ်နေလို့တော့ဟောသူများသာဘောဘဖြစ်နေတယ်တရားဓမ္မဇာတိဇရမရဏတွေရှားဘောဘဗျာမှန်ပါရှင်းမလားအဲဒါဖြင့်သူ့ကိုစိတ္တကညံမင်းနဲ့စားပလိုက်မယ်ဆိုလို့ရှင်ဖြင့်တရားဓမ္မတို့သေသေးချာချာစဉ်းစားပါတဲ့လောဘဒေါသမောဟဥပါဒဏ်ညံမင်းမညံမင်းနဲ့စားတော့ပလိုက်မယ်ဆိုလို့ရှင်စိတ္တကကာလဖြစ်ကြောင်းနေစားပလိုက်မှန်ပါကာလအပြင်းနဲ့တရားခန္ဓာကြီးလုံးမဲ့တရားစပလိုက်ရှင်းကြပါဘယ်စားဝါပလိုက်ခန္ဓာကြီးလုံးမဲ့တရားတွေစားဝါပြလိုက်တဲ့တွေ့စိတ်တို့ဒီစိတ်တို့ကကာလစားတယ်အဲ့ဒီမှာဘယ်ဓမ္မတို့အမှန်တန်ဖို့တန်သွားဘူးဒါဖြင့်
မောင်နေဒီလောကဒေါသမောဟကိုညံမင်းနဲ့စားရမယ်တတိယဒီတိုင်းမှာနော်ဒေါသဒေါသမောဟကိုညံမင်းနဲ့စားရတော့ဒေါသလာတော့ဖြစ်ဖြစ်ရှိသွားတယ်မှန်ပါဒေါသလာဖြစ်ဖြစ်ရှိသွားမောဟလာဖြစ်ဖြစ်ရှိသွားရှိသေးရသူတို့ကိုကျတော့စားတဲ့သူတို့ကဖြစ်ပြညံကမဲ့ဖြစ်တော့မက်ကစားစားပြီမှန်ပါမက်ကစားစားပြီတော့သူတို့လုံချင်တယ်ဒီဘက်နဲ့အထမြက်ပေးရင်အင်းသူကပရိစ္ဆေမဟုတ်ပါဆဲရမှာလောဘဒေါသမောဟကဆဲရမှာခန္ဓာပြောင်းမှန်ပါမဆဲရမဆဲရရင်ကျတော့ကဆက်ကြောင်းဖြစ်တယ်ကာလကိုလုံကြောင်းဖြစ်တယ်လောဘဒေါသမောဟကိုသူတို့ကညာမင်းနဲ့စားဖြစ်ပါမှန်ပါဘုရားဒါဟောတာကဆိုရှင်းရပါဘုရားဒါရင်ဓမ္မတို့လောဘဒေါသမောဟကိုဘာနဲ့စားကြမလဲဒီတိုင်းသမင်းလျှော့စားလို့လည်းဘူးမရမှန်ပါဘောကြပါဘူးဥပဒနာရှုပြန်ပါပဲမှန်ပါညာမင်းဆိုတာဥပဒနာမင်းကိုဆိုပါလေမှန်ပါဥပဒနာညာမင်းနဲ့ညာမင်းဒါကဓမ္မရူပဒနာမပါဘဲနဲ့မဉ္ဇဉ်ရပါ့မရပါဘူးအဲ့ဒါဉာဏ်မင်းနဲ့စပစ်ကြမယ်ဆိုလို့ချင်းချင်းကျွတ်တူဒီကားလို့ဆိုလို့ချင်းချင်းအပေကြရတဲ့တရားတွေကလည်းစပစ်တာဖြစ်မှာကာလကလည်းကျွတ်တူကစပစ်ပါဘူးအပေကြရတဲ့တရားတွေကိုစပစ်ပါဘူးဒါဖြင့်ဒီလောက်ဟာမောင်းနိုင်လုတ်ချင်မလုတ်ချင်လုတ်ချင်ပါဘူးဒါကဓမ္မတို့ပြင်းရင်နေလေတော်ပါစပစ်ပါဘူးဒါဖြင့်ဥပဒနာလို့ဆိုတာကိုယ်ကိုယ်ကနိုင်ရင်လောက်ရမယ်လို့မှန်ပါဗျာတကယ်ကြီးတိုင်းပါတယ်ဗျာဒီနေ့ချင်းပြင်းလေးကွာညမှာပဲထိုင်တော့မယ်ဆိုလို့ရှိရင်ဒီလိုသွားပြီဆိုတော့မှန်ပါဘူးသွားပြီလားအင်းပြင်းတာကလောက်တာတော့မေးတဲ့ခါကျတော့ကာလစားဖို့ဝါးဝါးဖြစ်လုပ်လိုက်ဦးမယ်မှန်ပါဗျာဒီပေမရောက်ဘူးလားမှန်ပါဗျာခိုင်းတာချင်းရင်ရဲ့လုပ်ပြီးကိုစောမောင်နင်းနေနေတာကမြဲရင်းနေနေတယ်ဆိုတော့ကိုစောမောင်ပေါ်လာပေါ်လာကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီလိုလုပ်ကြရတော့ကာလဖြစ်ကြောင်းကိုတို့တို့စားကြပါစို့ဆိုတော့ခင်ဗျားတို့ယနေ့စိတ်ကြံတဲ့ပုဒ်နာပေါ်ရလို့မှန်ပါဟောတယ်ဟောတယ်ကာလကိုကာလကိုအပင်းကဘယ်လိုလုံးဒေါသစိတ်ကြောတော့ခင်ဗျားစိတ်ဒီပဲမှန်ပါကိုစောမောင်ကာလဖြစ်ကြောင်းကိုအပင်းရတဲ့ဘုရုလို့။ဒါနဲ့လည်းကျွတ်တော့ညာမင်းနဲ့စားလို့ချင်းချင်းခန္ဓာဒုက္ခစိတ်ကပေါ်ပါ။ဆိုးဆိုးကပေါ်လို့ချင်းကျွတ်တော့လုတ်ခီးပေါက်ပြီးရောက်ပြီးဆိုတော့ကိုယ်စုံမမြင်ဖို့လိုသေးလား။ရှင်းပြီလား။ဒါဓာဖြင့်တရားဓမ္မကိုကာလဖြစ်ကြောင်းကိုပဲစားညာမင်းနဲ့စားချက်ပါစို့။ကာလဖြစ်ကြောင်းကိုညမင်းနဲ့စားလိုက်တဲ့အခါကျတော့ဂါရမတို့ကာလရှိသေးရဲ့ရှိပါဘူး။ဒါဖြင့်ဘဒ္ဒဗံဃာရဏာဂံယန္တာဖြောင်းလုပ်ပါမှာကာလစားနိုင်မယ်ကိုယ်တော်။မှန်ပါဘူး။နှမလို့ရှိရင်စားနိုင်ပါဘူး။ကာလကကြီးစားမယ်။ပေါ်လား။ဘဒ္ဒဗံဃာရဏာဂံဖြောင်းမလုပ်နိုင်တဲ့ပုဂ္ဂိုလ်ချင်းဘဒ္ဒဗံဃာဖြစ်တယ်ဆိုတော့နောက်လာမယ့်ဘဝတွေဘဝတွေပြတ်ပြတ်မသွားဘူး။ပြတ်ပါဘူး။ပြတ်တော့နောက်လာမယ့်ကာလတွေဘယ်နဲ့လဲ။မစားနိုင်တော့ဘူးကိုစောင်းမောင်ဖြည့်ဖြည့်သေးရဲ့အထင်ဖြစ်တဲ့အတွက်မစားနိုင်တော့ဘယ်နဲ့ကြောင့်ဘုံလုံးပြောတော့ကျွတ်တော့ကာလဖြစ်ကြောင်းကိုကျွတ်တော့စားတယ်ရှင်းလားပါဝေစားတယ်ကာလဖြစ်ကြောင်းကိုစားပလိုက်တယ်ဝဲဒါဖြင့်ဓရမတို့ကာလဖြစ်ကြောင်းဒီဘယ်လိုပါလဲမလုံးလုံးမေးတဲ့အခါကျတော့မှလောဘဒေါသမောဟရှင်းလားကာလဖြစ်ကြောင်းဒီဘောဝိကာရမလို့ဒါဖြင့်ဝိပဿနာရှိတဲ့ပုဂ္ဂိုလ်များကြီးဘာလို့နေတာလဲဆိုတော့ဟိုကာလစားဖို့ဘောမဖြစ်ရတဲ့ကြာတော့လို့ကာလကျုပ်ကပြန်စားရလို့ရှင်းလားကာလစားရွားခဲ့တာဖြင့်ကျုပ်တို့မှာဖြင့်အသာရုပ်တွေရောကုန်ကုန်တာဘဝပေါင်းများခဲ့ပါပြီများပါကျုပ်တို့ကလည်းဒီမှာအနိုင်မရသေးဘူးရှုံးကြည့်ပေးခဲ့ရတယ်မှန်ပါမစနိုင်ဘူးလားဒီကာလဖြင့်တတုသည်ဆရာဝန်သမားကအခုညီနဲ့ကာလဖြစ်ကြောင်းကိုပဲတတုစားဝပရရလို့ရှင်ဖြင့်ကာလကိုတတုကစားရရောက်ပါမှန်ပါဘောကြပါပါကာလကကာလကိုမှန်ပါဒါဖြင့်ခင်ဗျားတို့ယုံညံမမေမနေပါနဲ့တော့မဲ့လေမှန်ပါမိုင်းကြီးချရလေမှန်ပါပေါ်တိုင်းပေါ်တိုင်းဒီစိတ်တွေကိုမောင်းနေပါလို့ပါဒီလေရှိလိုက်တဲ့ခါကျတော့ကာလဖြစ်ကြောင်းကိုစွတ်လို့ညံမင်းနဲ့စားလိုက်ပါလား။ရ
ရှင်းမလားဒါလည်းဖြစ်ကြောင်းညံမင်းတို့ကြားလိုက်တဲ့အခါကျတော့ဗာမေဒီဘက်ကအကျိုးတရားတွေဘယ်နဲ့လာသေးရဲ့အကြောင်းစားလိုက်ပေါ့ဒီဘက်ကဟိုကရောဂါရောဂါမောတဏှာစားလိုက်တဲ့ဥပါဒံကံနေဇာတိရမရဏလာသေးလားဒေါသစားလိုက်ဒေါသကိုညံမင်းနဲ့စားလိုက်ကလေးကဒကာရမတို့သောကပိရိဝအဝိဇ္ဇာသင်္ခါရမောဟဆိုရင်မိုင်တွေကြောက်တာစားတော့ဉာဏ်ကြီးနဲ့ပြည့်ပြည့်ရှုလိုက်တဲ့ဖြင့်အဝိဇ္ဇာသင်္ခါရဝိညာဉ်တို့လာရဲ့ဒါကဖြင့်ဘုရားရှင်ပါလို့ပါဘုရားရှင်ပြည့်ရှုရလောဘဒေါသမောဟဘူးဒါကြောင့်ဘုရားကသာရကစိတ်ကြံသာရကစိတ်ကြံပြီးပြသနာသည်ဟောလာပြီမဟုတ်ဘူးလေသာရကစိတ်ကြံဒါပေါ်ရင်ရှိပြရှိပါကွာမဟုတ်လားအင်းသာရောကစိတ်တံဥပါရိယနဲ့ကိုဝန်းလာပြီဒါကတော့မကြိုက်သေးဘူးလားသာမောစိတ်တံကဲဒါမလို့လဲဆိုရင်လည်းလုံလို့ဆိုပေါ်ကြသေးဘူးလားဩဒါဖြင့်တို့ဟာဘုန်းကြီးကလူကြောက်အောင်လောက်လို့ဗံဝေရရှိပိုင်းသာပြီးဒီကလာအလုံးလုံးပါစီရလို့ဟောတာမဟုတ်ဘူးလက်ပယ်ခံပြီးမင်းတို့ရန်သူကြပဲမင်းတို့ဆိုင်ရင်ဆမစားသူစားလိမ့်မယ်မှန်ပါရှင်းမလားရှင်းပါမင်းတို့ကပြန်ဆိုင်ရင်စားမစားရင်သူကစားလိမ့်မယ်ဆိုတော့ဟောရန်သူကိုကျွတ်နိုင်ရရှိပေးပြီးဒီကရာနေတာကိုကမှဒီရှိကိုလက်သုံးမထားလို့ရှင်းပြန်ရန်သူကကျွတ်ကိုတတ်ဖြတ်တော့မှာပဲမှန်ပါဆိုရဘူးလားအဲ့ဒါရင်ညာရောက်တော့ပါဟောဒီလောက်ဟာကိုယ်ကိုကြေတင်တဲ့အလုပ်မလုံးမဖြစ်တဲ့အလုပ်မစမ်းလိုက်ဒီရောက်ကိုယ်ကိုကြေတင်တာမလုံးမဖြစ်တဲ့အလုပ်ကြတော့ရှင်းပြီနော်မလုံးလို့ရှိရင်တို့ဒီတမင်မူရင်ကြာစားတယ်ခန္ဓာကိုယ်ရဲ့အဲဇာတိရမဏနာဆိုင်ကာလဆိုတဲ့ဒီမိနစ်ယောက်ကကြေလုံးလိုက်တဲ့အခါကျတော့ကုဖြစ်ချောင်းကိုကျတော့ဥပဒနာညာမင်းနဲ့ရှားလိုက်တဲ့အခါကျတော့ဘုဆုံးပါအကုန်လုံးသာဟုတ်လားဘုရားဓမ္မတွေသွားတော့ဝါပခြင်းမှာသူပြီးချောချောမလို့ဟုတ်လားပေါ်ရဟောဒါဖြင့်ဒီလိုလုပ်ကြရတော့ဘုရားဓမ္မတော့သာရကစိတ်ကံသာရကစိတ်ကံသာမောစိတ်ကံဘုရားကမူရင်းသုံးချက်ပြောလိုက်မူရင်းသုံးချက်ကလောဘပါဖြစ်ဖြစ်ရှိသွားဒေါသလာတယ်မောဟလာတယ်အဲ့တော့မင်းတို့လောဘဒေါသမောဟလာမင်းတို့ကချက်လို့အခုညံကြီးနဲ့ကျုံမယ်ဆိုတာလွယ်ကွာခဏကလောဘဒေါသမဟုတ်ပဲစိတ်တွေလာနေတာမင်းတို့ကမသိရဲနေပြန်လို့ရှိရင်လည်းသူကပြိဿလုံးကဆုံးမှာမဆက်ဘူးဆက်မနော်ဘုလောဘဆိုတော့မောင်းနေပေါ်လာသိလိုက်ဒေါသလေးပေါ်လာသိလို့မသိမစမ်းနဲ့ဆိုတော့သူဒေါသပေါ်လာသိလို့ဟုတ်ပါလားဒေါသပေါ်လာသိလို့မသိမစမ်းနဲ့ဆိုတော့ငါရရှင်နေသီသာပဲဆိုတော့ကိုလောဘဖြစ်တာကိုသိသဘောကျအဲ့ဒါမသိနဲ့ရှိနေတယ်ဟာဆိုတော့ကိုမောဖြစ်တာကိုသိတယ်။ဒါမြတ်ဆိုတော့ဝိသေကိစ္စမသိဘူးလားအင်းဒုညာလေးဖြစ်တော့ခဏကမောင်နေလို့မြင်စိတ်တွေကြားစိတ်တွေနားစိတ်တွေစားစိတ်တွေကြားတာသိရင်မသိတော့မသိတာပါဝိညာဉ်ဝိညာဉ်ကြည့်ခြင်းဟောလို့ဒီမသိတဲ့စိတ်ကလည်းဒီမှာတရားဓမ္မသင်္ခါရကိစ္စဝိညာဏဆိုတော့ဒီတခါတခါနာပေါ်ပြန်ပြီခန္ဓာပေါ်ပြန်တော့လေဘုန်းကြီးတရားဓမ္မတွေမှာစားဘဝဘာဖြစ်လို့တဲ့မကြရဘူးလားဘုရားကြီးမရောက်ဘူးလားဒါကြောင့်ခေရတာဟောတယ်အေးမင်းဒီသုံးလုံးကိုမဟောနဲ့ပုစံပါပြောရတယ်ဒါကြောင့်သူကြတယ်ဝိတ္တရာဂစိတ်တံဝိတ္တရာဂစိတ်တံညို့ကြရာဂကင်းတဲ့စိတ်ကိုချုပ်ပေးဖို့ဘုရားတက္ကသိုလ်ကဏ္ဍလေးပါလေပါတယ်ချုပ်ပေးအောင်လေသူတို့ပေါ်တော့မသိလိုက်တော့ပါတယ်ဝိဇ္ဇာဝိဇ္ဇာကြီးကြာဟောသူကမသိတဲ့စိတ်ကလည်းမင်းတို့စားပါလုံလုံလုံနေတယ်မှန်ပါရှင်းမလားမသိတဲ့စိတ်ကလည်းစားပါတော့ကလုံမယ်ဆိုတော့ဩော်ဒါဖြင့်ဉာဏ်စိတ်ပေါ်လေချုပ်ပေးချူပါဘာကြောင့်သူရာဂကင်းတဲ့စိတ်မြင်တယ်မြင်ုံနဲ့ရရတာမြင်တယ်မြင်တာမတတ်ဘူးမမေဒီလောဘလိုချင်တာဟုတ်ကြလားလိုချင်တာဝင်နေကနောက်မှဒီစိတ်ပေါ်တာလောဘစိတ်ကနောက်မှပေါ်တာပါမြင်တာမတတ်တာလိုချင်သေးတယ်ဒါဖြင့်အဲ့ဒါကိုဝိတ္တရာကစိတ်လို့ဆိုရင်လောဘကင်းတဲ့စိတ်
လောဘဖြစ်နေချင်းမသိရပြန်လို့ချင်းလည်းဘာဖြစ်လဲမသိတော့ဝိညာဉ်ဝိညာဉ်မဟုတ်ဝိညာဉ်ဖြစ်စရာသင်္ခါရဖြစ်စရာဝိညာဉ်လားဆိုတော့သောတော်ဝါဝခန္ဓာတွေပေါ်ဦးလားပေါ်ပါရှင်းညာဩဒါကြောင့်ဘုရားရှင်ကိုရမေကြီးကပြန်သောတော်ဝါဝအလွတ်ကိုဖြစ်ပါစေတော့မင်းတို့ညာမိရနေရာရင်ချုပ်ဆိုပြီးကလာဝိကရကစိတ်လေးရှိပါမမပါဘောဘောလည်းကောတတိယံဘယ်လိုကြောင့်ဟောရလဲဆိုတာမောင်နိုင်ကယနေ့မရှင်းသေးဘူးတကယ်ဒါကဒေါသစိတ်ဒေါသစိတ်ဆိုတာမောင်နိုင်ကရှိပြပါလေဒေါသမဟုတ်တဲ့စိတ်ဆိုတော့ခုနကမြင်စိတ်တို့ကြားစိတ်တို့မောင်နိုင်မရှိဘူးရှိပါဘူးပြုံးစိတ်တို့ရှိပါဘူးဒါကျတော့ဘာလို့ရမရှိရင်ဒါဒီပေါ်လာတာမရှိဘဲနေပြန်တော့မသိလိုက်ဘူးမသိလားဝိညာဉ်ဖြစ်ရာသင်္ခါရဖြစ်ရာဝိညာဏဆိုတော့ဘာတွေပေါ်လာခန္ဓာပေါ်လာပြန်တော့လေဒကာရမတို့ကာလစားဖို့ဝါဖို့ပြင်းပြင်းစားဖို့ဝါဖို့ရှင်းလားဒါပါဠိတော်ကိုဘယ်လိုဆုံးဖတ်လာတယ်ဆိုတာပြောတယ်ပါဠိတော်ဘုရားခင်ဗုဒ္ဓမေကြီးများလာကြီးလာမောင်မင်းကမဆုံနဲ့တို့ကဒါတွေကညာမင်းနဲ့ကမဆိုင်ရင်ဒီခန္ဓာပေါ်ဦးမယ်ဆိုတာသိလို့ကိုအခုမှိတ်ပေးတယ်ရှင်းလားကဲတကယ်ကြောပါအောင်ပါနဲ့ဒီဘက်ကမောရစိတ်မောရစိတ်ဖြစ်တဲ့အခါကျငါတန်းတဲ့ရှိတယ်ငါရှိပြန်လို့လည်းဆိုမောင်မင်းမမသိသိပြန်လို့လည်းမောရပဲတန်းတဲ့ရှိတာပဲဟုတ်ပါဘူးဒါမောင်မင်းတို့ပါပဲတဲ့ခေါင်းကပြောခဲ့တယ်မောရမဟုတ်တဲ့စိတ်တွေကရှိနေတယ်ဉာဏ်စိတ်တွေကြားစိတ်တွေနာမ်စိတ်တွေစားစိတ်တွေကမောရမဟုတ်ဘူးဟုတ်ကဲ့လားဟုတ်ပါဘူးဟုတ်ပါဘူးလေဒါမြင်စိတ်ကြားစိတ်စားစိတ်နာမ်စိတ်ပါပဲသဘောကျ။အဲ့ဒါလေးလာတဲ့အခါကျတော့မောင်နေကမရှိဘဲထားမှာဆိုလို့ဝိတ္တမောဟစိတ်ကဒီကပဇာနာတိလိုက်ပါရှင်းပါရှင်းပါဒါဖြင့်နောက်ဆုံးပေါ်လာတာကိုလေမောင်နေကမသိရကြလို့ရှိရင်လေဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏဆိုတော့ခန္ဓာရှားဖို့ဝါဖို့ကာလရှားဖို့ဝါဖို့ပေါ်လာတယ်ပြင်းပြင်းရှားဖို့ဝါဖို့ဒါဖြင့်ဒကာဓမ္မတို့လောဘစိတ်လာလို့ဖြစ်ဖြစ်ရှိပါမှန်ပါလောဘမဟုတ်တဲ့စိတ်လာရင်လောဘစိတ်လာရင်လောဘမဟုတ်တဲ့စိတ်လာရင်မောဟလာရင်မောဟမဟုတ်တဲ့စိတ်လာရင်ကဲဘုရားမဒါကြောင့်ဘာလို့ဟောမှန်ပါအင်းဘုရားကြီးစိတ်ထားဘုရားကြီးကာလကိုရှောင်ဖို့ကာလစားဘဝဘပြမအလွတ်ရုံးဖို့ယုံကြည်ကိုပေးဖို့ကိုဆုံးမကျေနပ်ပါမှန်ပါဘဝစိတ်ကဘောဓစိတ်မောဟစိတ်အင်းလောဘဟုတ်တဲ့စိတ်ဒေါသဟုတ်တဲ့စိတ်အင်းမောဟဟုတ်တဲ့စိတ်အဲဒီကဒီပါဠိကိုဆွတ်ခဲ့ရမှန်ပါရှင်းမလားဒါဖြင့်တရိတ်ခန္ဓာကိုကျေစီးပြုတာလည်းရှိမှန်ပါတူဝတ်ပြီးကျေစီးပြုတာရှိပါအဲတရိတ်ကျေစီးပြုတာကလောဘဒေါသမောဟမှန်ပါတူဝတ်ပြီးမကြည့်ဘဲနဲ့မကြည့်မကန်တဲ့ခန္ဓာဖြစ်အောင်လုပ်တာကကိုယ်ကပြောရတယ်အလောဘအဒေါသအမောလောဘကိနေစိတ်ဒေါသကိနေစိတ်မောဟကိနေစိတ်ဒါတွေကဘာတွေလုပ်ပါလိမ့်မယ်ဆိုတာဒကာမတွေရင့်နေတယ်ဒါကမသိမသာနဲ့ဘာလုပ်လဲဒါနဲ့ခန္ဓာလုပ်တဲ့တရားဟူကြီးကိုဘုရားကညံမီးနဲ့ရှုပါတယ်နော်ညံမီးနဲ့ရှုဆိုတော့ဒကာမတွေစောစောကြည့်တော့ဇာကညံမီးနဲ့ရှုပဲလာတယ်မောင်းတယ်ဘယ်လိုရမလဲဆိုတော့ဒကာဓမ္မတွေမသိမှဆိုတော့ဉာဏ်မင်းနဲ့ရှုဆိုတော့ဥပဒနာဉာဏ်နဲ့ဖြစ်တဲ့ရှုလိုက်ရုံပဲဉာဏ်မင်းနဲ့ရှုဆိုတော့ဘာပါလိမ့်ရှင်းပြီနော်ဒကာဓမ္မတို့ဉာဏ်မင်းနဲ့ရှုဆိုတော့ဘာပါလိမ့်အဲ့ဒီတော့ဟိုဒကာဓမ္မကသင်ရှားတာကိုလည်းရှုအောင်မှာပဲကိုဆုံးမမသင်ရှားတာသဘောကျအဲ့ဒါဖြင့်ဒီဥစ္စာကုသနာမှာပေါ်တဲ့6မျိုးဆိုရင်တော့လွဲပါဘူးပါဇန်လိုက်မလွဲတော့ဘုန်းကြီးတွေကဓမ္မတွေဘုန်းကြီးကကျင်းကျုပ်ပြောလိုက်တယ်တရားကြီးတွေနဲ့ပန့်မှုပါလိမ့်သူများစိတ်ကဲခါရတာခက်တယ်ရှင်းပါလိမ့်ဗျာဓမ္မတရားဓမ္မတွေဘယ်စိတ်ကဲခါရတာလွဲခက်တယ်ကိကဲခါရတာလွဲပါရှင်းပါလွဲတော့မှာကိုယ်ကနာပေါ်တိုင်းပေါ်တိုင်းနောက်ကနေပြက်ခတ်မှန်ပါဘယ်လိုပြက်ခတ်ရမလုံးလို့မေးတဲ့ခါကျတော့ရှိသေးသလားမရှိသေးသလားပြက်ခတ်မှန်ပါရှင်းလားရှင်းပါဘယ်လိုပြက်ခတ်ကြရှင်းပါဒါဖြင့်ပြက်ခတ်တော့ကိုယ်ကဖြစ်ပြီးမှပြက်ခတ်ရတဲ့အတွက်
မောင်းနေအကဲခတ်ကြတာအကဲခတ်ဖို့ရပေါ်လာတော့အရင်အကဲခတ်ကြတာဒါဖြင့်ဘာတွေ့မယ်လဲထင်ကြတော့ဒါလည်းမရှိတာအိစရယ်အကဲခတ်တာအမကတော့ဖြစ်ဟဲ့ရှင်သာရိပုတ္တရာပြောတဲ့စကားတရားဓမ္မကိုကျဲပိုက်ပါလိုက်သဘောပါရဲ့ကဲဒါဖြင့်ဘုရားကမရှိကြလို့ရှိရင်ဘယ်လိုပိုင်နိုင်ကြရမလို့တရားဓမ္မတွေမသိရရှင်အမှန်မြန်ပဲလို့ပြောရပါမလဲဆိုတော့ကိုယ်စိတ်ကိုကဲခါပေါ်ကြပါလို့ကြကိုယ်စိတ်ကိုကဲခါကိုယ်စိတ်ဟောရှူတဲ့စိတ်လေးပဲအင်းရှူပြန်ပြီးတော့ကဲခါစိတ်တွေစိတ်တွေအကဲခါတဲ့အခါကြားလို့ရှင်ဖြင့်တရားဓမ္မတွေအကဲခါကြောအောင်ရှူစိတ်ကလေးကမရှိတာတွေ့ရစိတ်တွေစိတ်ကလေးကကဲခါရတော့မရှိပါဘူးအဲဆိုင်ရတဲ့စိတ်လေးကိုခက်လိုက်တော့ဥစ္စာရဲ့စိတ်လေးကိုခက်လိုက်တော့ကျန်ရတဲ့စိတ်လေးကိုခက်လိုက်တော့အခုမရှိတာကြီးကတဘောကြဒါဖြင့်ဒကာဓမ္မကိုမရှိတာဒီကားလို့ဆိုရင်ဘာမှပြည့်မနေတဲ့ကိုယ်စမောအနေစာဟုတ်သွားပါဝတင်နေနိုင်အနေစာဟုတ်တော့အင်းညာနဲ့ခေါင်းငါကြီးအဘောဝတင်နေရှာတော့မတွေ့ခြင်းတွေပဲနဲ့အနေစာအနေစာပဲရှာတော့မတွေ့တာကျင်းလာဒါဖြင့်ရာဓမတို့သန္တာပါဥမာအရိယာမဖြစ်သေးတဲ့ပုဂ္ဂိုလ်ပါပုထုရှင်စိတ်ရာဓမတို့သန္တာပါစိတ်ပေါ်ပါပုထုရှင်စိတ်ပေါ်မယ်ဆိုတာမသိကြဘူးလားပုထုရှင်စိတ်ဆိုတာပုထုရှင်အယူဟိမှန်ပါပါဥပဒေရှင်ပါတဲ့ပုထုရှင်အယူပါကအယူဆိုတော့ပေါ်ခြင်းနဲ့ပေါ်လိုက်တပည့်ကျတပည့်ကပါတယ်ပေါ်ခြင်းနဲ့ပေါ်ပြီသူအယူမို့ပေါ်ကြတာပေါ်ပြီမှန်ပါပေါ်လာတာအကျက်ခံနေပြီမှန်ပါပေါ်လာလို့အကျက်ခံနေပြီရှင်းပြီနော်ပေါ်လာပြီဒါဖြင့်ပေါ်လာလို့အကျက်ခံတော့မောင်နိုင်ရောဥပါရှင်တို့ဘာတွေ့မရှိပါဘူးငါကလည်းမရှိတာရဲ့တွေ့တာမရှိတာကနေစားတွေ့တာဟုတ်ပါဘူးဩဒါကြောင့်ရှင်သာရိပုတ္တရာဉာဏ်ကြီးရှင်ကကိုယ်စိတ်ကိုကဲခတ်ရတာအလွယ်ဆုံးမှာကွာနော်ဘယ်ရလဲ၆ပြန်ရပေးတာငါဒီပုဂ္ဂိုလ်ကမင်းစိတ်ကူသိတဲ့ကွာမင်းကစိတ်ကူသိတဲ့တဲ့သူများစိတ်ကဲခါရတာကဥပဒနာမရှိဘူးရှင်းကိုယ်စိတ်ကူကဲခါရတာဘာကြောင့်လဲကိုယ်ရှိရင်ပြက်တာဟုတ်ဘူးလားသူများစိတ်တော့ဘယ်ကျင်သဘောမှန်းရှုတဲ့သဘောကိုယ်စမောဒီလိုသွားတယ်ဟင်ကိုယ်စိတ်ကူကိုယ်ကဲခါပါဆိုတော့ဥပါဒနာသိချင်မဆိုင်ဘူးလားဒါဖြင့်တရားဓမ္မကိုကိုယ်စိတ်ကြီးပုရိသံသန္တာ၌ဘာမှပေါ်ကြမရှိပါဘူးစိတ်ကလေးကိုယ်စက်ပါအောင်အဲဒါ30ခွန်ဒါတော့ပေါ်ပေါ်ဒါတော့ပေါ်တယ်မှန်တယ်30ခွန်ကပေါ်တယ်အဲလုံးပေါ်လာလို့ရှင်မသေးသေးတိတိပေါ်မပေါ်အဲလေးတိပဲပေါ်မယ်ရှင်းမလားအဲဒီလေးတိပဲပေါ်တော့လေကိုယ်စက်ပါအောင်ပေါ်ကြတာပေါ်လေကိုဟကိုကဲခတ်တော့အင်းအရင်ပေါ်တာမရှိဘူးအရင်ပေါ်တာမရှိဘူးအရင်ပေါ်တာမရှိဘူးလို့အကဲရတဲ့ဖတ်မြောင်ခတ်ပါမှန်ပါပါအကဲခတ်လိုက်တဲ့အခါကျတော့ရှင်းတယ်ဓမ္မတို့ဘာလို့တွေ့ရကြလဲဘုန်းတို့မေးတဲ့အခါကျတော့အသေးလေးတွေ့ရမှန်ပါပါဘယ်လိုဆိုကြပါအသေးလေးတွေ့ရအသေးဒါဒီကားလို့ဆိုလို့ရှိရင်ဓမ္မတော့မရဏတိဒုက္ခသစ္စာသွားပြီမတွေ့ဘူးလားဘုန်းကြီးဒုက္ခသစ္စာတွေ့တာရှင်းမလားဒါပြန်အိဋ္ဌာလည်းတွေ့တယ်ဆိုဟုတ်ပြီဒုက္ခသစ္စာဒုက္ခသစ္စာတွေ့တယ်ဆိုလည်းရင်းနေတာအဲ့ဒါသစ္စာကြာအိဋ္ဌာတရားလားလို့ပုံစံမှမေးလိုက်ပါဘူးဘုရားရှင်သစ္စာကြာအိဋ္ဌာတရားလားတရားဓမ္မလားဟုတ်ပါဘူးတဲ့ဘုရင်ဒီကရာဒီတိုင်းဆုံးပါလေတဲ့ဝါတဲ့သစ္စာဉာဏ်ဉာဏ်ဆိုတာတခြားဟုတ်ပါဘူးပါဖြစ်ပြဆိုတာပါတော့ဒကာဓမ္မတို့သစ္စာဉာဏ်ဉာဏ်ဆိုတာဘာပါလိမ့်ဘုန်းကြီးဖြစ်ပြကဒုက္ခသစ္စာအကဲခတ်ကြပါဒီလိုကြီးကဲခတ်နေကြမှာဆိုတော့အကဲခတ်ကောင်းရတော့ကိုယ်အသေးကိုမြင်ပြီးမုန်းပါလေမှန်ပါဘုရားဒုက္ခသစ္စာမှန်သိပြိုင်နိုင်နေသည်ဆုံးပါမှန်ပါဆုံးရင်နိဗ္ဗာန်ပဲအင်းသိတာမဉဏ်ပဲဆိုတာကိုယ်စမောင်ညင်းလို့ရေးလိုက်ဒါကြောင့်ဓမ္မကကာယကိုယ်ကကြံစားကြံလို့ရှိရင်ကိုယ်စိတ်ကိုကိုယ်ကဲခတ်ပါရှင်းပြီနော်ရှင်းပါပြီအဲဒီနေ့ဒီရင်တော့ရပြီအာသာသာ